ပေါ်မှာချန်ချန်လေးကိုကြည့်ရှုအားပေးကြတဲ့ညီကိုများအားလုံးပဲမင်္ဂလာပါဒီနေ့တော့ဒီသမားနက်ဆက်၄ရက်နေ့ရက်နောက်ဆုံးရအားကစားသတင်းလေးကိုတင်ဆက်ပေးမှာပါပထမဆုံးသတင်းတစ်ခုအနေနဲ့ကြည့်ရမယ့်ဆိုလို့ရှင်တော့ပြည်ကြီးတင်းရဲ့တာဝန်ရှိသူတွေဟာလက်ရှိနေပြပြည်တဲ့တောမက်တူချေကိုတရားဝင်ယာရုကထုတ်ပယ်လိုက်ပြီလေဖြစ်ပါတယ်နေပြပြည်ပြည်သူတောမက်တူချေအားဆိုလို့ရှင်တော့လက်ရှိအနေထ
ို့လက်ရှိတရားသည်ချန်ပီယံလိမ့်မှာဆိုလို့ရှိရင်လည်းပဲအုပ်စုချက်တွေကနေပြီးတော့ထိတ်ဆုံးကနေနောက်တစ်ဆင့်ကိုတက်ရောက်နိုင်အောင်လို့ဆွမ်းဆောင်ပေးထားနိုင်ကြတာပါ။ဒါကြောင့်ဒီလိုမျိုးဆွမ်းဆောင်ရည်တွေရှိထားကြတဲ့ဆိုပေမဲ့ပြည်ကြီးတင်းရဲ့တာဝန်ရှိတွေဟာလက်ရှိပြည်ဝင်မှာရလဒ်တွေစူးပါနေကြတာကြောင့်နီးပြပြီးသူတော်မတ်တူချက်ကိုအလင်းမြန်ထုတ်ပယ်ကြတာဖြစ်တဲ့ဆိုပြီးတော့ပြောဆိုကြတာလည်းဖြစ်ပါတယ်။ဒါကြောင့်လက်ရှိမှာဆိုလို့ရှိရင်တော့အတင်းလက်မဲ့ဖြစ်နေတဲ့စပါတင်းရဲ့နီးပြဟောင်းပြည်သူမော်ရီဇီယိုဘိုချက်တီနိုကိုခေါ်ယူဖို့ကများစွာနီးကပ်သွားခဲ့ပြီဖြစ်လို့လက်ရှိမှာ၎င်းနီးပြဖြစ်သူရဲ့အေဂျင့်ဖြစ်သူနဲ့လည်းပြောဆိုဆွေးနွေးမှုတွေစတင်ပြုလုပ်နေပြီဖြစ်တယ်လို့ဖော်ပြထားကြပါတယ်။ဒါကနောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ရှင်တော့လက်ရှိမှာတော်ဒီယန်အသင်းရဲ့ပရိသတ်တွေကတော့ကွန်လင်ကစားမပြီးသူဒယ်လီအလီယက်ဘက်ကနေပြီးတော့ကာကွယ်ပြောဆိုမှုတွေနဲ့ထောက်ခံမှုတွေပြုလုပ်သွားခဲ့ကြပါတယ်။တော်ဒီယန်အော့စပါတင်ကတော့မနီညာကကစားခဲ့တဲ့ကာရာဘောင်းပလာပွဲစဉ်ရဲ့ quarter final ဖြစ်စတောက်စီးတီးတဲ့ရှင်ပိုင်ကစားခဲ့ရတာပြီးပြီးအဲ့ဒီပွဲစဉ်မှာပွဲထွက်ခွင့်ရရှိခဲ့တဲ့ဒယ်လီအလီကခြေစွမ်းပြသမှုတွေရှိထားခဲ့တာပါ။တူတော်လေလက်ရှိစပါတင်ရဲ့ယာတီတွေမှာပုံမှန်ပွဲထွက်ခွင့်တွေနေပါနေကြတာဖြစ်လို့ကစားချိန်တွေများစွာနေပါနေကြတဲ့ဆိုပြီးမဲ့လက်ရှိအခုလိုမျိုးပွဲထွက်ခွင့်ရရှိခဲ့တဲ့အချိန်တွေမှာလည်းခြေစွမ်းပြသပေးထားနိုင်ကြတဲ့ဆိုပြီးမဲ့နီးပြပြီးသူဂျိုဆေမော်ရီညိုကတော့လူကောင်းကိုလူစားလဲခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်၎င်းကိုလူစားလဲခဲ့တဲ့အချိန်မှာဒယ်လီအလီယာဆိုလို့ရှိရင်တော့တော်တော်လေးကိုစိတ်တို့ဒေါသထွက်နေကြတာဖြစ်လို့၎င်းဒေါသထွက်တဲ့ပုံမှာဆိုလို့ရှိရင်လည်းပဲပရိသတ်တွေကများစွာကစားမရဲ့ဘက်ကနေထောက်ခံမှုတွေရှိသွားခဲ့ပါတယ်။အဲ့ဒီစတိုစီးတီးတင်းတဲ့ကာရာဘောင်းပလာပွဲစဉ်အပြီးမှာဆိုလို့ရှိရင်လည်းတော်တန်အောင်စပါတင်းရဲ့တရားဝင် website မှာမန်နော့သမတ်ကိုဗိုလ်တင်ပေးခဲ့ကြရမှာတော့ပရိသတ်အများစုကဒယ်လီအလီကိုသာဗိုလ်တင်ပေးခဲ့ကြတာဖြစ်ပြီးဒယ်လီအလီနဲ့နီးပြပြီးသူဂျိုဆေမော်ရီညိုရဲ့အကြောင်းမှာတင်းမာနေတဲ့ပြဿနာကိုလည်းအလီရဲ့ဘက်ကနေများစွာထောက်ခံမှုတွေရှိသွားခဲ့ကြတာလည်းဖြစ်ပါတယ်အည်သွေးပြေးသွားပြီမဲ့နီးပြပြီးသူဂျိုဆေမော်ရီညိုရဲ့နီးစနစ်တွေနဲ့အံဝင်ချင်းမရှိခဲ့တာကြောင့်ပုံမှန်ပွဲထွက်ခွင့်ရရှိဖို့ရုန်းကန်နေရတဲ့အလီဟာလာမယ့်ဇန်နဝါရီပြောင်းရွှေ့မှာကလပ်တင်းကနေထွက်ခွာမယ်ဆိုပြီးတော့တရင်းနေထွက်ထားခဲ့တဲ့ဆိုပြီးမဲ့လက်ရှိမှာစပါတင်းရဲ့ပရိသတ်တီဟာဆိုလို့ရှိရင်တော့ကစားမကကလပ်တင်းမှာပုံမှန်ပွဲထွက်ခွင့်ရရှိတင်ကြောင်ပြောဆိုထားမှုတွေရှိနေခဲ့ကြတာလည်းဖြစ်ပါတယ်။တခါနောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ရှိရင်တော့နီးပြကြည့်ပြီးသူမှာဆီလိုပီရဲ့စာကတော့၎င်းရဲ့လီဂျူနိုက်တက်တင်းကိုဥပါနန်တင်းရဲ့တောင်ပန်ကစားမပြီသူအဒါမာထရာအိုကြီးကိုခေါ်ယူဖို့အတွက်စိတ်ဝင်စားမှုတွေရှိနေခဲ့ပါတယ်။နီးပြပြီသူနူနူဆန်တိုရဲ့လက်ထမဒီယာဒီမာတောင်မပုံမှန်ပွဲထွက်ခွင့်တွေအတွက်ရုန်းကန်နေခဲ့ရတာဖြစ်ပြီးဒုတိယပိုင်းမှာသာလူစားအုပ်ဝင်ကစားခဲ့ရတဲ့အခြေအနေများစွာရှိနေခဲ့တာကြောင့်ကစားမပြီသူရဲ့ဘက်ကနေပြီးတော့တခြားကလပ်တင်းကိုပြောင်းရှိဖို့အတွက်ပြီးခဲ့တဲ့နွေရာသီကလေးကအသံထွက်ထားခဲ့သူလည်းဖြစ်ပါတယ်။တိုးတိုးလည်းပဲတရားဝင်ကန်းလန်းခဲ့တဲ့ကလပ်တင်းတွေရှိမနေခဲ့တာဖြစ်လို့ဥပါနန်တင်းရဲ့ဘက်ကလည်းဇင်းလုံးကိုမြင်မဆွာတတ်မှတ်ထားခဲ့တာကြောင့်ကစားမကိုတော့ဘယ်ကလပ်တင်းကမှတရားဝင်ကန်းလန်းမှုတွေမရှိခဲ့တာလည်းဖြစ်ပါတယ်။တို့တော့လေလက်ရှိမှာဆိုလို့ကျွန်တော်လီယူနိုက်တက်အသင်းကိုနီးပြနေတဲ့နီးပြကြည့်ဖြစ်သူမာဆယ်လိုပီယက်စာကဇန်နဝါရီပြောင်းရွှေ့မှာတောင်ပန်ကစားမဖြစ်တဲ့အဒါမာထရာဝီကိုခေါ်ယူဖို့စိတ်ဝင်စားနေကြတာဖြစ်ပြီးအပြီးတဲ့ပြောင်းရွှေ့ခြင်းနဲ့ခေါ်ယူဖို့မလွယ်ကူဘူးဆိုရင်တော့မှအငါပြောင်းရွှေ့ခြင်းနဲ့ခေါ်ယူသွားဖို့အတွက်စီစဉ်ထားတာဖြစ်တဲ့ဆိုပြီးတော့ဒေလီမေကဖော်ပြခဲ့တာပါအသက်24နှစ်ရွယ်သားရှိတဲ့တောင်ပန်ကစားမဖြစ်သူအဒါမာထွာအိုကြီးကတော့ဥပါနန်တင်းမှာပြသထားခဲ့တဲ့ခြေစွမ်းနေကြောင်းစပိန်လေရွေးစဉ်တင်းကြီးမှာလည်းရွေးချယ်ခံထားခဲ့ရမှုတွေရှိနေခဲ့တဲ့ဆိုပြီးမဲ့ကစားမဖြစ်သူဟာပုံမှန်ပွဲထွက်ခွင့်ကတော့များစွာနေပါနေခဲ့တာပါအသင်းရဲ့အဓိကကစားမတွေဖြစ်တဲ့ရာဝီဟီမီနက်နဲ့ဒီဂိုဂျူတာတို့လိုကစားမတွေမရှိခဲ့တာတောင်မှ၎င်းကစားမကတော့လက်ရှိမှာအရန်ကစားမဖြစ်နေပေဝင်ရောက်ရှင်ပြိုင်နေရတာလည်းဖြစ်ပါတယ်ဒါကနောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ရှင်တော့ယူနိုက်တက်တင်းရဲ့တာဝန်ရှိသူတွေကတောင်ပန်ကစားမဖြစ်တဲ့ဂျက်စီလင်ကတ်ကိုနောက်ထပ်2နှစ်တန်းရှိတဲ့စာချုပ်ကိုထပ်မံတိုးပြီးချုပ်ဆိုဖို့ရည်ရွယ်ထားတယ်လို့ဆိုသွားခဲ့ပါတယ်။2022ခုနှစ်နေပြည်တော်ပြောင်းရွှေ့မှာအလိုပြောင်းရွှေ့ခြင်းနဲ့ယူနိုက်တက်ကနေထွက်ခွာနိုင်မယ့်ကစားမဖြစ်သူကတော့ဇန်နဝါရီပြောင်းရွှေ့မှာတခြားကလပ်တင်းတွေကအငှားနဲ့ခေါ်ယူဖို့ကြိုးပမ်းနေခဲ့ကြတာဖြစ်ပြီးယူနိုက်တက်တင်းရဲ့တာဝန်ရှိသူတွေနဲ့နီးပြပြီးသူအိုလီဆိုရှာတို့ကတော့လက်ရှိမှာဒီကစားမဖြစ်သူကိုတက်တန်းထပ်မံတိုးပြီးချုပ်ဆိုနိုင်ဖို့ပြင်ဆင်ထားခဲ့တာပါ။တောင်ပန်ကစားမဖြစ်တဲ့ဂျက်စီလင်ကတ်ကမနေ့ကကစားခဲ့တဲ့ကာရာဘောင်းပလာပွဲစဉ်မှာလည်းရန်လူချင်းမှာပါဝင်ခဲ့ရတဲ့ဆိုပြီးမဲ့ပွဲကစားခွင့်တော့မရရှိခဲ့တာလည်းဖြစ်ပါတယ်။ဒါပြင်ပြီးခဲ့တဲ့နေ့ဒီကမှာ၎င်းဟာယူနိုက်တက်တင်းမှာပွဲကစားခွင့်ညီမများဆဆမရှိဘူးဆိုပါကကလပ်တင်းကနေထွက်ခွာခွင့်ပေးဖို့တောင်းဆိုမှုတွေပြုလုပ်ထားခဲ့ကြတာဖြစ်ပြီးလက်ရှိမှာတာဝန်ရှိသူတွေကတော့ကစားမဖြစ်သူကိုနောက်ထပ်တက်တန်းတူပြီးချုပ်ဆိုဖို့အတွက်ကြံရွယ်လာခဲ့ကြတာပါ
Lee United Brighton နဲ့တခြားကလပ်အသင်းပေါင်းများစွာကဒီကစားမဖြစ်သူကိုအငှားနဲ့ခေါ်ယူဖို့ကြိုးပမ်းနေကြတာဖြစ်လို့ညီအစ်ကိုပြောင်းရွှေ့မှာစာချုပ်တက်တန်းကုန်ဆုံးမဲ့၎င်းတောင်ပံကစားမဖြစ်သူကိုတော့ကလပ်အသင်းရဲ့တာဝန်ရှိသူတွေကနှစ်နှစ်စာချုပ်တက်တန်းတူကစားမကိုတခြားကလပ်အသင်းတခုတန်းအငှားချသွားဖို့တဲ့ပြင်ဆင်ထားတာဖြစ်ကြောင်းလည်း Daily Mail မှာဖော်ပြထားပါတယ်နောက်ထပ်တစ်ခါဆက်လက်ကြည့်ရမယ်ဆိုလို့ရှိရင်တော့အနီးပြပြည်သူဟက်ဆယ်ဟော့ရဲ့စောက်တဲ့အတင်ကတော့လာမယ့်နှစ်ပေါင်စင်တေးမှာကစားမယ်ပရီးမီးယားလိပွဲစဉ်တစ်ပွဲဖြစ်ဖူဟန်တင်းတဲ့ပွဲစဉ်မှာအဓိကကစားမှာ၄ဦးခန့်ထိပါဝင်ရှင်ပြိုင်ဖို့မတည်ကြဘူးလို့ဆိုသွားခဲ့ပါတယ်အနီးပြပြည်သူဟက်ဆယ်ဟော့ဟာဒီယာဒီမှာကောင်းမွန်တဲ့ခြေစွမ်းတွေများစွာပြသထားနိုင်ခဲ့တဲ့အနီးပြပြည်သူဟက်ဆယ်ဟော့ရဲ့စောက်တဲ့အတင်ဟာဆိုလို့ရှိရင်တော့ပြီးခဲ့တဲ့နေ့တွေကရလက်ကောင်းတွေများစွာပိုင်ဆိုင်ထားခဲ့တာဖြစ်ပေမဲ့ပြီးခဲ့တဲ့တစ်ပတ်ကကစားခဲ့တဲ့ Manchester City တင်းတဲ့ပွဲစဉ်မှာတော့တကူကူမရှိနဲ့ရှုံးနေခဲ့ပါတယ်။ဒါကြောင့်လာမယ့်နေ့မှာကစားမယ့်ဖူဟန်တင်းတဲ့ပွဲစဉ်မှာရလက်ကောင်းတွေပြန်လည်ပိုင်ဆိုင်နိုင်မှုကြိုးပမ်းလာခဲ့မှာဖြစ်ပေမဲ့လက်ရှိမှာဖူဟန်တင်းတဲ့ပွဲစဉ်တွေအဓိကကစားမှာ၄ဦးကန့်ထိပါဝင်နိုင်မှာမဟုတ်ဘူးလို့ပြောဆိုသွားခဲ့တာပါ။ကလပ်တင်းအဓိကတိုက်စစ်ကစားမှပြည်သူဒန်နီအင်းအပါအဝင်ကွင်းလယ်ကစားမှတွေဖြစ်တဲ့နက်သန်ရမွန်ရိုမီယူနဲ့နောက်ကန်ကစားမှပြည်သူဂျင်းနီဘာစတာကတို့ကတော့ဖူဟန်တင်းတဲ့ပွဲစဉ်ကိုလွဲချော်နိုင်ွယ်ရှိနေတယ်လို့ဆိုသွားခဲ့တာပါ။ဂျနေဗာစတာကဟာဆောက်တန်တင်းရဲ့နောက်တက်မှာဥဆောင်ကစားပေးနေတဲ့ကစားမတယောက်ဖြစ်တယ်လို့ဒီယာဒီကောင်းမွန်နေတဲ့ဆောက်တန်တင်းရဲ့ရလက်တီထဲမှာလည်းနောက်ကန်ကစားမတယောက်ဖြစ်ခြေသွမ်းပြသမှုတွေရှိထားခဲ့တာပါ။တောင်မန်ကစားမဖြစ်တဲ့နက်သန်ရမွန်နဲ့တိုက်စစ်ကစားမဖြစ်သူဒန်နီအင်းတို့ကလည်းကလပ်တင်းကိုတွင်ကိုရင်းနဲ့တူကောင်းမွန်တဲ့ရလက်တီကိုရရှိအောင်စွမ်းဆောင်ပေးထားနိုင်ခဲ့တာဖြစ်တယ်လို့ကွင်းလယ်ကစားမဖြစ်တဲ့ရိုမီယူကလည်းအဖျက်ကစားမတယောက်စစ်စစ်ပြေကစားပေးသွားနိုင်ခဲ့တာပါ။ဒါကြောင့်ဖူဟန်တင်းတဲ့ပေါင်စင်တွေပွဲစဉ်မှာဆိုလို့ရှိရင်တော့အဓိကကစားမ၄ဦးထိဆောက်တန်တင်းကပါဝင်ရှင်ပြိုင်နေမှာမဟုတ်တာလည်းဖြစ်ပါတယ်။ဒါကတော့ဆက်လက်ကြည့်ရမယ်ဆိုလို့ကျတော့ဝက်ဆန်တင်းရဲ့နီးပြပြီသူဒေးဗစ်မွိုက်စ်ကတော့ဇန်နဝါရီပြောင်းရွှေ့မှာအူလီဗာဂျေရူးကိုခေါ်ယူဖို့အတွက်စိတ်ဝင်စားမှုတွေမြင့်တက်လာတယ်လို့ဒေးလီမေးကဖော်ပြထားပါတယ်။အသက်34နှစ်ကိုကျော်လွန်လာပြီဖြစ်တဲ့ဂျေရူးဟာဆိုလို့ရှင်လက်ရှိနီးပြပြီသူဖရန်လမ်ဘတ်ရဲ့လက်အောက်မှာတမီအီဗရာဟန်ကိုကျော်ပြီးတော့ပုံမှန်ပွဲထွက်ခွင့်နေတဲ့ပင်ကိုးတွေကိုလည်းရရှိအောင်ဆွမ်းဆောင်ပေးထားနိုင်သူလည်းဖြစ်ပါတယ်။တူတော်လေးရေရှည်မှာဆိုလို့ရှိရင်တော့၎င်းကစားမဖြစ်သူတွေအဆင်မပြေနိုင်ခဲ့တာဖြစ်တယ်လို့တခါတလေမှာပုံမှန်ပွဲထွက်ခွင့်နေတော့မှယုံကန်နေရတာဖြစ်တာကြောင့်ဝက်ဆန်တင်းရဲ့တာဝန်ရှိသူတွေကအိုလီဗာဂျေရူးကိုခေါ်ယူဖို့အတွက်ဇန်နဝါရီမှာတွင်ကြိုးပမ်းလာနိုင်ပွဲရှိနေတယ်လို့ဆိုသွားခဲ့တာပါ။ဝက်ဆန်တင်းမှာလက်ရှိအားထားရတဲ့ကစားမဖြစ်သူအန်တိုနီယိုကဒဏ်ရာပြဿနာကြောင့်နားယူရအောင်မှာဖြစ်တယ်လို့တိုက်စစ်ကစားမဖြစ်တဲ့စီပန်စတီယာဟင်လာကလည်းရရှိခဲ့တဲ့အခွင့်အရေးတွေကိုအကောင်ဆုံးအသုံးချနိုင်ခဲ့ခြင်းမရှိခဲ့တာကြောင့်၎င်းကစားမရဲ့နေရာကိုနောက်ထပ်တိုက်စစ်ကစားမတယောက်နဲ့အစားထိုးဖို့ဒေးဗစ်မွိုက်စ်ကကြံရွယ်လာခဲ့တာပါ။ဒါကြောင့်လက်ရှိမှာချယ်ဆီတင်းမှာဆိုလို့ရှိရင်တော့တိုက်စစ်ကစားမတွေများစွာရှိနေကြတာဖြစ်တယ်လို့အဲ့ဒီဒေကမှာခြေသွမ်းပြသပြီးတော့တွင်းကိုတွေတွင်းယူပေးထားတဲ့ဂျေရူးကိုခေါ်ယူဖို့တော့ဝက်ဆန်တင်းရဲ့တာဝန်ရှိသူတွေကဇန်နဝါရီမှာလှုပ်ရှားမှုတွေပြုလုပ်လာနေတာလည်းဖြစ်ပါတယ်။နောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ရှိရင်တော့ဘောလုံးကစားမဟောင်းကြီးတူဖြစ်တဲ့ဂျွန်ဘာနက်ကတော့လီဗာပူးတင်းရဲ့တောင်ပံကစားမပြည်သူမိုဟာမက်ဆာလာဒါကလပ်တင်းကနေထွက်ခွာသွားမယ်ဆိုလို့ရှိရင်တော့လီဗာပူးတင်းကအာပီနဲ့ဟာလန်တရားရောက်ကိုပြန်လည်ခေါ်ယူဖို့တင်းနေဆိုပြီးတော့ပြောဆိုသွားခဲ့ပါတယ်။လက်ရှိမှာအသက်28နှစ်ပဲအီဂျီတောင်မန်ကစားမဖြစ်သူကတော့လီဗာပူးတင်းမှာမပြောမရွှင်ဖြစ်နေတယ်ဆိုတဲ့သတင်းတွေထွက်ပေါ်လာခဲ့တာဖြစ်ပြီးပြီးခဲ့တဲ့နေ့တွေကဆိုလို့ကျတော့စပိန်ကလပ်အသင်းတွေကချိန်ဆမှုတွေရှိနေခဲ့တယ်ဆိုပြီးတော့သတင်းတွေများစွာထွက်ပေါ်ထားခဲ့တာပါ။ဒါကြောင့်လက်ရှိမှာဆာလာရဲ့သတင်းကတဖြည်းဖြည်းချင်းကျေပြန့်လာတာနဲ့များကလပ်အသင်းရဲ့တာဝန်ရှိသူတွေကကစားမကိုစာချုပ်တက်တန်းထပ်မံတိုးပြီးချုပ်ဆိုဖို့ကြံရွယ်လာခဲ့ကြတာဖြစ်တယ်လို့လက်ရှိချိန်မှာကစားမရဲ့အီဂျီနဲ့ကစားမဖြစ်သူဘက်ကတော့ဘာမှတုံ့ပြန်မှုမရှိခဲ့သေးတာလည်းဖြစ်ပါတယ်။ဒါကြောင့်လက်ရှိမှာဘောလုံးကစားမဟောင်းကြီးတူဖြစ်တဲ့ဂျွန်ဘာနက်ကတော့လက်ရှိကလပ်အသင်းရဲ့အားထားရတဲ့တောင်မန်ကစားမဖြစ်သူမိုဟာမက်ဆာလာကိုသာလက်လို့ခရရမယ်ဆိုပါကဒီပါဦးတင်းနေတဲ့လာမယ့်နေ့ဒီမှာကမ္ဘာစင်ကစားမတွေဖြစ်တဲ့အာလင်းဟာလန်နဲ့ကီလီယန်အမ်ပါပေတို့ကစားမတွေတကတရားရောက်ကိုပြန်လည်ခေါ်ယူဖို့အတွက်ကြိုတင်စီမံမှုတွေပြုလုပ်တင်တယ်ဆိုပြီးတော့အကြံပေးသွားခဲ့ပါတယ်။ပြီးခဲ့တဲ့နေရာတိပြောင်းရွှေ့ကအိုဘာဟန်တန်ကယူဂိုဂျူတာလိုကစားမလေးကိုခေါ်ယူခဲ့တဲ့ဆိုပြီးမဲ့ဆာလာရဲ့နေရာကိုအမှန်တကယ်အစားထိုးပေးနိုင်ခဲ့ခြင်းတော့ယူဂိုဂျူတာမှာအည်သွေးတွေပြေဝခြင်းမရှိသေးဘူးလို့ဆိုသွားခဲ့တာပါ။ဒါကြောင့်ကလပ်တင်းရဲ့တာဝန်ရှိသူတွေအနေနဲ့ဆာလာကိုလက်လွတ်ရမယ်ဆိုပါကကမ္ဘာစင်ကစားမတူဦးနဲ့ထပ်မံအားပြဖို့လိုအပ်နေကြတာဖြစ်လို့ဥရောပမှာများစွာစိန်ခေါ်ခြင်းနဲ့ဆိုလို့ရှိရင်တော့ဆာလာရဲ့နေရာကိုအမှန်တကယ်အည်သွေးပြည့်တဲ့ကစားမနဲ့သာအစားထိုးတင်ကြောင်ဆိုသွားခဲ့တာပါ။ဒါကနောက်နဲ့ဆက်လက်ကြည့်ရမယ်ဆိုလို့ရှိရင်တော့အီစီမီလန်တင်းရဲ့တာဝန်ရှိသူတွေကတောင်ပံကစားမဖြစ်တဲ့ချာလာနိုလူကိုတော့စာချုပ်တက်တန်းထပ်မံတူပြီးချုပ်ဆိုဖို့အတွက်ပြောဆိုဆွေးနွေးမှုတွေစတင်ပြုလုပ်နေပြီလို့ဖာဘရီဇီယိုရိုမန်နိုကဖော်ပြပြောဆိုထားပါတယ်။တူရကီလက်ရွေးစင်တောင်ပံကစားမပြည်သူအသက်26နှစ်ရွယ်ချလာနူလူဟာဆိုလို့ကျတော့ပြီးခဲ့တဲ့နေ့ဒီကမှယူနိုက်တက်အသင်းကိုအလိုပြောင်းရွှေ့ခြင်းနဲ့ထွက်ခွာမယ်ဆိုတဲ့သတင်းတွေများစွာထွက်ပေါ်ထားခဲ့တာဖြစ်ပြီးမဲ့လက်ရှိမှာအေစီမီလန်အသင်းရဲ့တာဝန်ရှိသူတွေကိုယ်တိုင်ကကစားမကိုတက်တန်းတူဖို့ပြင်ဆင်လာခဲ့ကြတာပါ။အေစီမီလန်အသင်းရဲ့အဓိကကစားမတယောက်ဖြစ်ဖြတ်တန်းနေရတဲ့ချလာနူလူဟာဆိုလို့ကျတော့အေစီမီလန်အသင်းရဲ့တာဝန်ရှိသူတွေကလက်ရှိကလပ်အသင်းကစီးရီးအစရာထိစုံမှယက်တီနေကြတာဖြစ်တယ်လို့အဲ့လိုနေရာကိုလာမယ့်နေ့ဒီမှာဆက်လက်ယက်တီနိုင်ဖို့အတွက်လည်းဤသွေးမြင်မာတဲ့ကစားမတွေကိုလူအကြောင်းဆိုထားခဲ့တာပါ။ဒါကြောင့်လက်ရှိမှာဆိုလို့ကျတော့လာမယ့်နေ့ဒီပြောင်းရွှေ့မှာအလိုပြောင်းရွှေ့ခြင်းနဲ့လဲလို့ရနိုင်မယ်။၎င်းတောင်ပံကစားမပြီသူချာလာနိုလူကိုတော့အီစီမီလန်တင်းရဲ့တာဝန်ရှိသူတွေကအ ਨੇ ဆုံး၃နှစ်တတန်းရှိတဲ့စာရုပ်တရက်ကိုထပ်မံတိုးပြီးချုပ်ဆိုဖို့ကြံရွယ်နေကြတာဖြစ်တယ်လို့ဖော်ပြပြောဆိုထားပါတယ်။ Okay ဒါတွေကတော့ဒီသမား24ရက်နေ့ရဲ့နောက်ဆုံးရစိတ်ဝင်စားပွဲအားကစားသတင်းတွေကိုတင်ဆက်ပေးကြတာပါ။
ကျေးဇူးအားပေးခဲ့တဲ့ညီကိုများအားလုံးကိုကျေးဇူးတင်ပါတယ်။